အားလုံးပဲဒီပွဲတော့ဒီနေ့ရဲ့နောက်ဆုံးပွဲစဉ်ပြန်တော့ပွဲကောင်းတဲ့ပွဲပါပဲအားလုံးပဲပေလန်ဆယ်တွေလုပ်ပြီးတော့အားပေးကြပါအောင်ဗျာနော်၃ကောင်းတင်းနဲ့ဥပြောင်းတင်းတော့တကယ်ကိုကြည့်ကောင်းမဲ့ပွဲတစ်ပွဲပါဗျာနော်လေ၃ကောင်းနဲ့ဥပြောင်းနဲ့တွေ့ပြီဗျာဒီနေ့ဘုံဘီအနောက်ဝစ်တင်လာတဲ့ဒါရမများတော့ဥပြောင်းကလမဘာဆိုလာနဲ့ဘာဘလို့ဘယ်မှာလဲဟိုတက်လာတာကဘာဆိုလာကပ်ဘလူးလိမ့်မလေးဥပြောင်းကလပ်ပါဗျာနော်အဲ့ဒါဒုတိယတစ်ခေါက်ထွက်လာမှာတော့လိမ့်၃ခေါက်အထက်ပြလာတဲ့အောင်လေးပါအားလုံးပဲပြောလိုက်ဆယ်လေးလုပ်ပြီးတော့အားပေးကြပါဦးတကယ်ကောင်းတဲ့ပွဲကောင်းတဲ့ပွဲပါဗျာနော်ဆယ်ရဘူကနှစ်သိန်းတွဲလို့ဗျာနော်ကျွန်တော်လိုင်းမလွှင့်လိုက်ပါဘူးအားလုံးပဲအားလေးတို့နားလည်ပြောရတော့ဆယ်တဲ့ဘုတ်ကလပ်နှစ်ခုမှတစ်ခုကပြုတ်သွားပြန်နှမျောစရာတကယ်ကိုကောင်းပါလေသားနော်ကျောင်းတိုက်တို့မျိုးလေးတို့တက်သွားပြီနော်အောင်ရင်တို့တင်ရတော့ပြုတ်သွားတယ်လေတုံးကဟိုဘက်မှာပါဗျာနော်ဟာဒီဘက်မှာလက်တကောင်ရောက်နေဟုတ်တယ်တလန်တလန်တလန်ထည့်ထားတာဗျာနော်လက်တကောင်ဒီဘက်ကတလန်ထည့်ထားတာအေးဟိုဒီမှာလက်ဟိုဘက်ပို့လိုက်ကွာလေလေးកောင်ទៅមកបាទโอเคបាទឥឡូវមកពេលឡានឆេលីលុបពីទៅអាពេលបងបាទเนาะគេអូស្ពွဲកောင်ទៅស្ពွဲបាទเนาะဟုတ်တယ်ဗျနှစ်သိန်းပြည့်တာချင်းတူတူကိုနှစ်သိန်းတူတူတွေ့သွားတော့တကယ်ကိုဒီအုပ်စုတက်မဲ့ပွဲစဉ်မှာနှစ်သိန်းတူတူတွေ့သွားတော့ပြုတ်သွားတဲ့အသင်းကတကယ်ကိုနှမျောစရာကောင်းတယ်ဗျเนาะညလေးတို့ចောင်းတိုက်တို့တက်သွားပြီဗျာเนาะ၄သိန်းနဲ့ပါသွားပြီဗျာသူတို့ကရွှေရှင်းလုံးရသွားပြီဗျာเนาะရွှေရှင်းလုံးရသွားတာတော့တည့်ရတော်တည့်ရတော်ရဲ့တက်သွားတဲ့အသင်းကတော့ចောင်းတိုက်တို့သင်းတပည့်ရဲ့စကိုင်းသင်းအာကြီးတို့သင်းအာကြီးတို့သင်းတက်သွားပါတယ်တကယ်ဗျာเนาะခြေပွဲတွေမှာတော့ဒီမတွေ့ရမဲ့တွဲဆိုင်တွေပေါ့ဗျာเนาะဝါထဲအောင်လေးပင်လာတဲ့ဘာဆိုလားကပ်ဘလူးသိမ့်ပါလေဟုတ်ကဲ့ပါမင်္ဂလာပါဗျလေကလေးဟိုဘက်တို့လိုက်ပါညမဘောလေးကပါပါလေဘာလဲဟုတ်တယ်ဗျမိုးအုပ်နေတာဗျနော်ဟုတ်တယ်42ဖြစ်သွားပြီဗျနော်လက်က4កောင်ဆို42ဖြစ်သွားတယ်ဟုတ်ပါပြီဗျဟုတ်ပါပြီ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 တော့ပါကောက်ပါဗျာဆိုတော့ရနိုင်ပါရဲ့ဟုတ်တိုင်းတိုင်းတို့ရအောင်တို့ရအောင်ဟုတ်တယ်မျိုးလေးတို့ကရွှေချင်းလုံးရပြီဗျာနော်မျိုးလေးတို့ရပြီတရတော်ရပြီအာကြီးတို့ရပြီဗျာကာကွေအတင်းငါပြေးလိုက်ပါလေဒီဟိုငါဒီပဲဒီတော့ဘာလဲတော့ဒီကြည့်ပါအမနမဆိုးလေးကြည့်လိုက်ဟမ်ဒီလိုမတွေ့တိတ္တမဟုတ်ဘူးတရားနယ်ကိုဖြောက်ပါတယ်ဒီလုံးမှန်တာအလုပ်ပိုင်းအေးဘာလို့ပါလို့အမဆဲအပြင်းမှဖြစ်နေတာလားဒီကရကိုပြေးလူတွေဟုတ်တယ်ဖုန်းလာမှန်ွားဖုန်းမှန်လူမျက်နှာလာမှန်တာဖုန်းကမမှန်ဘူးတောက်ကိုမှန်ပြီးတော့ဘယ်ကောင်လဲဒီလေးပါနာဆိုပြီးတော့ပေါင်းပြီးပါတောက်ကတော့ကောက်သွားပြီဗျာတို့ရအဲ့ညုံပွေရဆွေးရတာဟေးအေးဝိုင်းဟုတ်ကဲ့ပါဘုံခန့်ဝေးတောက်ကကောက်ဝါးပြပါပြီကပ်ဘလူးပါဗျာအရင်ကတော့မှာတော့ကဲဟိုနော်တို့လိမ့်ကောင်ဒီပွဲကောင်တပွဲပါဗျာနော်ခြေစားပွဲတွေမှာလုံးဝတဲလို့မရတဲ့ပွဲတွေဒါဒီခုပြိုင်ပွဲတွေမှာတွေ့ရမှာဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ပါဟယ်လိုဘောဒီဟုတ်ပါပြီ။ဟယ်လို
ခေါချိုးအမေတက်ရမ်းမယ်ဘာလို့ပြောလို့ရမလဲဘယ်တော့ရာဆုံးပေါ်တော့ပေါ်လာပြီတဲ့နားနေရဘလို့လေကျွန်မကတော့ဘယ်လိုလဲရရှိတာမျိုးတော့တော့တယ်ဒီလနဲ့ကြောက်ခလာလို့ရင်တော့ဘယ်လိုလဲဒီမှာဟုတ်အဲ့ဒီကနိုင်နေအမားတော့ပြည့်စုံနေမှာတော့ပါတစ်ဆယ်ခါပြန်ပြောပေးမယ်နော်ပါစီဟုတ်ဆက်နေရတယ်ရရတွေ့ပေါ်ကြီးရကျွန်တော်ပြောပေးမယ်နော်ပြန်ပေါ်မယ်ပြန်ပေါ်ကားပြပေါ်ကြီးအားတစ်ခါကတော့ကဲလာဝေးကျေလာကျေလာလာလို့လာလို့ဟုတ်ဘူးကျေလာကျေလာတော့လာမင်းကြလာအဲ့ဒါအားတွေပါတယ်အဲ့ဒီကအဲ့ဒီမှာတရားရပါမယ်လားငါတော့မတော်မရဘူး။ဘာရဲ့ဘယ်ကဘာပဲကြည့်ရရပါဘူး။ရအောင်။ကောက်တူပေါ်ကြီးပေါ်တယ်သူသူပဲလောင်း။ဒီနေ့စနေကျွန်တော်ဒီချပေးရတယ်။ဟုတ်ပါဘူးဘလိုပဲဟိုဘက်ကဘလိုနေနေအဲ့လူကအဲ့ဒီမှာပေါ်ကြီးကအဲ့ဘက်ပဲလောင်း။ဘာတွေပဲလောင်း။တရားတွေလည်းတရားပဲလောင်း။ဒီနေ့ကလည်းကြားရတယ်။ဟုတ်ပါဘူး။ကြိုက်တဲ့စီဘယ်ကမှမကြိုက်ဘူး။ဟုတ်ကဲ့မြအောင်ကြီးမျိုးလေးတော့ပြီးသွားပြီနော်မျိုးလေးကြောင်းနဲ့တက်သွားပြီနော်ဒါကတော့နောက်ဆုံးပွဲစဉ်ရှုံးထွက်နောက်ဆုံးပွဲစဉ်ပါဗျာနော်တတိယတော်ကြောင်းလေးဝင်ရတယ်အားလုံးပဲလိုက်သွားတော့ဘောင်းသွားဟောတော်လေးရတယ်ဗျာသူကပြောတယ်ရတယ်ဗျာအတင်းအောင်ကြောင်းပြောမမလင်းလေးရောက်တော့ငါတက်လာမှာပြည့်တက်လာမှာဘူးကျမတော့ငါ90ကျောင်းလာခင်ဗျာကျမတော့ဟုတ်ကဲ့ပြည့်ပြည့်ပြည့်အင်းတော်တယ်တယ်လေးပါးလေးမှာနားပါပါဦးကျမတော့ပါဝဲကောင်းတဲ့ပွဲကလာပါပြီကမင်းတို့အနိုင်ရချောင်းနေတယ်ဒီကူတာဘာလဲကြားလိုက်ဒီကူတာလည်းပါလေဗျာအာဆိုးပါညာတော့တောက်ကတော့ဆိုးပါဆိုးကပါဟုတ်ပါတယ်ပွဲစတင်ပြီဗျာပွဲစတင်ပြီဆယ်ရဲဘာလို့လဲဆယ်ရဲတိနေပြီလို့ဝမ်းရပါဗျာတော့ပါဆိုလာလို့တမတ်စတဲ့ရရှိပါပြီဗျာအယုတ်ပါအစ်ကိုကောင်းလို့ရပါမင်းကပါဟုတ်ကဲ့ပါအေးရှင်ရောဝမ်းပါဗျ ဘာတဲ့စာပေထိုးပါမယ်ဟောင်းနေကြပါဆိုလားစာပေါ်ရလေနော်တန်နေကြပါလေယဝမ်းလက်ပါနားတော့ဖြစ်နေပါပြီဘယ်တော့ဘာကနေလည်းမပါရနော်ဝေးပါဗျာ2 လက်ပါ2လက်ပါဒါကြီးပါကြီးကပြောင်းပြန်ချုပ်ကြတော့အောင်လေးလက်တူပါဟုတ်တယ်ចောင်းဆက်ထွက်ပါပြီဗျာចောင်းဆက်ထွက်သွားပြီကော်စီတာထွက်သွားပြီဟိုလိုအောင်ကြီးထွက်သွားပြီ1 2ပါဗျာကော်ဒက်စာပဲလုံးထပ်ပေါက်ပြီဗျာနော်1 2ပါဗျကောင်းတယ်ဗျကပလူဘယ်နဲ့ဖမ်းတာဗျ2 1ပါဗျကောင်းတယ်ဗျလေချောကံပါဗျာနော်လေဝေး3 1ပါဗျာ Hello 1 3ပါဗျာဘာဆိုလဲဆံမယ်လားဝီကနေပဲနေရမှာ1 3ပါတော်စင်တော့ပြုတ်သွားပြီကြာပြီဗျာနော်ဒီအတင်းမှာတော့ထပ်ပြုတ်သွားရတော့ဥပြောင်းလို့ရန်ကုန်ပြန်ရပြီဗျာနော်ဟုတ်ရဲ့ကျွန်တော်တို့ဒီပြုတ်သွားရတော့ပြန်အောင်ဆက်ပြီးတော့ပြန်ရတယ်ပြန်အောင်ကျွန်တော်ပြန်အောင်ဒီတော့ဒီနှစ်တင်းနဲ့တင်းပြုတ်တဲ့လူကတော့ရန်ကုန်ပြန်ရမှာဗျာ
တယ်ဟုတ်လားကျေပါလားဆိုးရတဲ့အတိအင်ပြောင်းပဲတင်းနေတာအကွာတိုက်ကားကလပ်နဲ့စီကေကလပ်ကအိမ်ပြန်ပြီဗျနောက်ပြရဲလူကျန်သေးတယ်အောင်ကြီးတို့အိမ်ပြန်ပဲသူ့လိုလည်းနေလို့ရတယ်ဒီအချင်းတော့အရှိတလုံးမှန်တယ်နောက်ကတလုံးမှန်နှလုံးမှန်ကဲနာတလုံးနောက်ကရိုက်တာတလုံးနှလုံးပြန်ပါအောင်လို့ပွဲလာတယ်ဒီလိုတော့ကောင်းကောင်းလက်သေးလေးတစ်သေးတော့ပြန်ပါပါကိုကတဲ့တော့ပြန်တော့အေးပါအေးပါအေးပါကျောင်းဝင်ကျောင်းဝင်ရှာနေတယ်ဆန်ဒီဝါရှင်ကျောင်းနေရပါမယ်ဆရာကောင်းနေပြနော်အဝေးကိုကန်ထားပြနော်1 3ပါတော်တင်တော့တော်တင်ဟိုးဘက်ချမ်းမှာ1 3ပါကြီးပိတ်လိုက်ပါတဲ့ကြီးပိတ်ကြီးပိတ်ကြီးပိတ်လိုက်ပါဒီပါတော့2 3ပါဗျာကော်တက်စာမဲ့ပေါက်ပြီဗျာနော်ဟုတ်ပါပါပါဟိုင်းယေး3 2ပါဗျာသူရတူပါဗျ3 2ပါဗျဟုတ်တယ်ကိုအောင်နိုင်2ရေဒါမှမဟုတ်လည်းနှစ်ယောက်လုံးနဲ့ကစားမှာဗျနော်ဒီပွဲတွေကဟေးဘောလေးဘောလေးသက်သက်ပင်လာတယ်ကကျွန်တော်နဲ့ပွဲစောဖို့အတွက် training လုပ်နေတာတူ3ပါဗျ။အိုးပိုက်ထောက်သွားတယ်ဗျာနော်။ဒီနေ့ကိုမင်းကစားသွားပြီ။ဟုတ်တယ်ကိုမင်းနိုင်သွားတယ်။3 2ပါ။ဘာသူလားတို့ဘက်ကတော့တမတ်တန်နဲ့ဥဆောင်လာတာဗျ။ W စားပြပြောင်းထိုးပြီ။ကောင်းတယ်ဗျာဖမ်းလာ။2 3ပါဗျ။ဘယ်ကြောင်ကြတဲ့ကွာထစ်ကကွာထစ်တော့နိုင်သွားပြန်နော်ဟုတ်ပါဟုတ်တယ်ကွာထစ်တော့နိုင်သွားကောင်းတယ်ဗျာသရီတူပါဒီပွဲတရကကြီးရမယ်ပွဲပဲနော်3ပါဗျဆယ်တဲ့ဘောကညိုလေးចောင်းတဲ့လို့တက်သွားပြီဗျเนาะအောင်ရင်တို့ပိုးပြေလို့ပြုတ်သွားပြီဒီကတည်းကအခုလေညာကြီးရတာကလည်းဒီ2 3ပါ3 2ပါပါဒလာစားပဲပြောင်းထုတ်ပြီဗျ။ဒီမှာကဒီဘာလို့ဒီကြွားလေးတို့ဒူတာ။ဟောကောင်းပါလား။ကောင်းပါလား။ဒီပတ်ရရအောင်။အိုးကောင်းပါလေလား။ဒါတော့ရွှေချင်းလုံးလူးတဲ့ပွဲပါဗျာနော်။ရွှေချင်းလုံးနိုင်တယ်ဒီမဲ့လူးနေဒီပါပဲ။ကိုကဲရပါ့။အဲ။ပြကျင်းထဲမှာတော့ဟဲ့နည်းနည်းရွှေချင်းလုံးလို့ရတာဒီ။ဟုတ်ကဲ့ပါလင်းအောင်ကြီးဟုတ်ကဲ့ပါ။ချော်ရတယ်ကြာနော်ဒီကတော့ပြောရမှာပါလားမင်းကလည်းပိုင်းမြတ်90နှစ်ပါနော်အားကြီးသွားသေးရမယ်လားဒါပရမောပွဲပါကိုစော်မျိုးမင်းရဲ့ဘော်ကြီးတို့ပြုတ်သွားပြီဗျဘိုးသေးတို့တက်သွားတယ်ဒီမှာဘိုးသေးတို့တက်သွားပါလေဟုတ်ကဲ့ပါဘိုးသေးတို့ပေါ်ပါတယ်ကွာအဆောင်ကဘို
အခုမှပထမပွဲစတာဗျာနော် first shot 3ခတ်မှာပါ 2 3 ပါဗျာအဲကိုမကြီးမပွားပါဘူးလေအသီးလေးနဲ့အောင်းမှာ3 2ပါ W တက်ရဆိုထောင်းလားတွေ့ရတယ်ဗျာနော်ပါဆိုလဲပြောင်းပြန်ချုပ်ပြောင်းထိုးပြီဗျာကောင်းတယ်ဗျာကောင်းလေးကန်ချင်းကရက်ဆက်တယ်ဗျာနော်เอ๊ะอัตมะเว้ยอ๋อကောင်လေးအစဲချင်းကိုကွာတဲ့ပြက်ချင်းရတယ်ဗျတေချာလေးကိုတင်ပေးထားဗျာနော်ကောင်လေးကကွင်းလေရတယ်ကံပေးရကောင်းလာပဲနဲ့3 or မတ်တူပါဗျာအိုးကောင်းလာတယ်ကဘလူက3 or ပါကောင်းလိုက်ဒီကဲမထင်တော့ဗျာနော်လွတ်သွားပြီနော်ကဘလူရဲ့ချင်းဖန်းတော်တော်ကြီးကိုတက်တဲ့ဆာဖန်းတာတွေ့ရတယ်မဟုတ်ချုံမထင်တော့ဟုတ်ကဲ့ပါပြောကြည့်3 or မတူပါဗျာဟိုး3 or ပါဗျာဟိုအောင်လေးကန်ချက်ကလည်းရက်ဆက်တယ်ဗျာအေးပန်းနမှုနော်ဟုတ်ကဲ့ပြောလို့ဒီနေ့ပါလာဒီနေ့ပါလာရှိလာတော့ဗျာအေးရတော့ဟုတ်ကဲ့လားဒီနေ့ဦးရရှိမှတော့ဘောနေပါလားဘောနေပါလားအေးရပဲတော့ပါကောင်းလို့တော့ဘိုးရလည်းကောင်းပါလေ3 off ပါဗျာအကြောင်းလည်းဒုံးလို့ဟုတ်ကဲ့ပါဗျာဒီနေ့ဒီကတော့ဟုတ်ကဲ့လားနောက်တော့အပြင်ကဒီလိုပြန်ပါလားยูนิฟอร์มไปเปลี่ยนด้วยป่ะเนี่ยเอาไปด้วยเอาไปด้วยเอาตันเนี่ยชื่อว่าแล้วอะไรประมาณเนี่ยยาวอยู่เลยဟုတ်တယ်ဗျာနော်3 or အမှတ်ကတော့ကျိတ်နေပဲဟုတ်ကဲ့ပထမပွဲပါလမ်းတင်းတော့ကောင်းပါတယ်ဗျာနော် 3 or ပါဗျာဟုတ်တယ်မိုးတွေရွာနေတာဗျာနော်တော့လဲမိုးရွာတော့မိုးအတန်ဖောင်းတော့အကျယ်ကြီးអော်နေရဗျာ 3 or ပါဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးပါတော်လေးဟိုကားလည်းကောင်းတယ်ဟုတ်ကဲ့ပါပြေးသားပါလေဒီလိုပဲဟုတ်ကဲ့ဘူးမင်းကြီကောင်းတယ်ဗျာကပလူဖန်းလား3 or ပါပဲဗျာကပလူကဒီပွဲမှာတော်တော်ကြီးကိုဖြည့်ဖမ်းပြီးတာတွေ့ရကြနော်ရိုးလေးတောင်းတဲ့လက်ကရိုးလေးတောင်းတဲ့ကဆက်သွားပါလားရိုးလေးကြက်ရလန်ထွက်နေရကျွန်တော်တောက်တော့ကိုရွာကောင်းပါလေဒီပိုင်းနဲ့သိလို့ကောင်းတော့ဟုတ်ကဲ့ပါဟုတ်ပါတယ်ဒါပထမပွဲပါနော်ဟုတ်ကဲ့ပါဒီနေ့ကဘာလဲဟုတ်ကဲ့ပါအဲ့လိုမျိုးပြသွားတော့ဘာကြီးရဘာကြီးရဟုတ်ကဲ့ပါ3 or ပါဗျာပါသွားကြနော် 4-3 ဖြစ်သွားပြီဗျာဘယ်လာရေးဒီလိုလေးတန်းနေမှုပြေးတော့လေဒါလည်းကဘူးကသဘောလား 4-3 ပါဗျာနော်ကဘူးကသဘောပဲလုံးလုံးလားဇာဂီလုံးဇာဂီလုံးဇာဂီလုံးဂျိုင်းကံကဂျိုင်းကံကဂျိုင်းကံပဲဟုတ်ပြီပထမကဒါကဘူးကပထမပေါ်လာလို့နော်ပထမပေါ်တယ်ဟိုပါလေဟုတ်ကဲ့ပါက
ိုရဲစုံမင်္ဂလာပါဗျမတ်ကတော့သွားလို့တော့မှတမီးတို့လေးမှာပါဗျဟုတ်ပါဘူးဟိုးကြော်တယ်ဗျာ3 4ပါကဘူကစင်ဖန်တော်တော်ကြီးကောင်းတယ်ဗျစားပေးပေါ့မနိုင်ပါတော့เนาะ။ไอ้สตาร์ดาเบลัวโบบาเล่ไฟ3ပါ냐ဟုတ်တယ်ဗျเนาะဘာမှမဆိုဖြစ်သွားနိုင်တယ်ဗျเนาะဖြစ်သွားနိုင်တယ်ပရီးမီယာလေးတွဲပြီးတော့မဟုတ်ပါဘူးစစ်စစ်လုံးကတွဲနေလေးပါ။မဘာယာနာနာဘာလို့တော့မပါဒီပွဲရကြမှာဗျเนาะ ไฟ3ပါမိုးတော်တော်ကြီးဟောနေရဗျ3 5ပါ5ไอ้ကောင်းကူပါပါလေတကယ်တင်နေတဲ့ကောင်လေး5 3ပါမကဗျ5 3ပါဗျာနော်အားရပြောင်းပြန်ချုပ်ပြောင်းထိုးပြီဗျာไปป่ะครับโอเคครับกับลูดีเนี่ยตลอดอีกก้าวเลยครับเนาะโอเคครับไปเลยครับโอเคเดี๋ยวเลยครับโยคีครับกลับมาป่าวเลยครับเดี๋ยวเลยไปเนี่ยพอมีเงินเยอะๆพอมีเนี่ยเนาะไป3ป่ะครับไปป่ะครับโอเคครับอาเป็นเนี่ยด้วยเจื้อติมาครับเนาะโอเคครับเตยรอถอดไว้ครับเนาะโอเคครับใจมวยมาครับเนาะใจมวยไม่ยอดได้นะครับเนาะดูมวยนานไว้เล็กๆลงมาดิดูว่าช่วยทัวร์ออกมาดูเนาะเข้ามาแล้วสบายแยกไปเนี่ยโอเคครับเว้ยชื่อตาเนี่ยบอลเลยครับไป3ครับครับมาครับไป3ครับကျွန်တော်ပြောရမယ်ကျွန်တော်စားပေးတာပေါ့ပါရဲ့ကျွန်တော်ပြောရအောင်ဘာသာရေးပြင်လို့ရတယ်ဘုရားအပြည့်အဝကျွန်တော်ပြောရအောင်ဟုတ်တယ်ဗျာတော့တရားကကြည့်နေတာတိုင်းပဲပွဲတစ်ပွဲကတော့ပေါ့နေဗျာကပလူဟော yes sir ပေါ့ပါရဲ့ဗျာကပလူကပေါ့ပါရဲ့ပေါ့လို့ကြေပါပေါ့ပါဗျာအချင်းတော့နော်လိုက်ပြဆရာကျွန်တော်သာအပြင်ပေါ်ဆိုရင်တော့တန်းဖို့ရောက်ဖို့များပါတယ်ပြပါလက်ဟာစီးရီးကြည့်ပါဘယ်တော့ပါဝေးပြန်မပေါ်ပါ5 3ပါပဲဗျာနော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာပြန်မပေါ်ပါတော့ကိုနော်ဒါကြီးပြန်ချုပ်ထိုးပါတယ်ခင်ဗျာပေါ်ရင်းတို့ဘာလို့ပြန်ပါလဲဘာလို့ပြန်ပါလဲကဘူးကောင်းနေဗျာနော်
ဘယ်လိုလဲကျန်သေးလဲဆိုတော့ကိုထူးကတော့ကျင်းတယ်ပေါ့ကျန်ပါသေးတယ်ဗျာကိုနေတဲ့ကတော့ကျန်သေးတယ်ပေါ့စစ်သူဖြစ်သွားပြီဗျာနော်ဒီကဒီဘက်နဲ့တော့သူရဲ့စိတ်နဲ့တော့ကိုစူးကြပါလားတဲ့ဟုတ်ပါဘူးဒီကနေတော့ဟုတ်ခဲ့ပါသည်ဒီကပါလေဘာကြီးစားတဲ့ကိုပါလေနော်ပေါ်ပါလေဘာကြီးစားပဲလဲဒီကတော့ဒီကနေကိုဒီကြိုင်ဝဲမှာမြင်တွေ့ရတော့ဗျာနော်အဲ့ဒါဆိုရင်လောက်ပတ်ပြီဗျာပို့စစ်ပါဗျာပို့စစ်ပါဗျာဘာလို့လိမ့်မလဲကျောင်းပါရပါဘာလို့ကျောင်းပါကျောင်းပါတာတာပါလို့ပါလို့ကြားပါငါလည်းအားကျနေတော့ဖြစ်သွားပြီဗျာနော်ပေါ်လူကွဲမနှက်မှာပါ5စစ်ပါဗျာဟုတ်တယ်ခင်ဗျာပထမအပွဲပါနော်5စစ်ပါဗျာမစစ်5ပါကိုရောရောပါလေနော်ကျောင်းတိုင်မျိုးလေးကိုတဲ့အိုင်အတုံးနဲ့ကြံသေးတယ်ဗျာနော်အဲ၃တင်းရအခုဒီပွဲမှာနိုင်မဲ့တင်းရ၄တင်းကြံမယ်ဗျာနော်တောင်းတိုက်မျိုးလေးအာကြီးဖိုးတဲ့ဖိုင်းစစ်ပါဗျာဟုတ်တယ်ဗျပွဲတော့နည်းနည်းကြံမယ်တင်းနေဗျာနော်လေးလေးလို့ပြောပါမယ်ကျောင်းရောပါမယ်ဒီရတဲ့ဗျာတော့ဘာမှမလုပ်နဲ့ဟုတ်တယ်တောင်းခဲ့နော်ဘောနေကခန်းနာငါမဲ့ချောင်းမပါ။အော်စစ်ဖိုက်ပါဗျာဟုတ်ပါတယ်ဒါပထမပွဲပါနော်ဒါပထမပွဲပါ။ဟယ်လိုအေးဒီကြိုးပေးရပေးပါဦးနေရာကိုပြန်ပါလား။စစ်ဖိုက်ပါဗျာကောင်းနေဗျာဖိုက်စစ်ပါဗျာဟုတ်တယ်ဗျာနှစ်ပတ်လုံးကတော့ကောင်းနေဗျာနော်စစ်ဖိုက်ပါဗျာပွဲလေးအဆက်ပြီးတော့အားပေးကြအောင်ဗျာနော်စစ်ဖိုက်ပါဆိုတော့ချုပ်ပြောင်းထုတ်ပြီဗျာချုပ်ကကဘာပြင်ဘက်ကိုရောက်သွားတယ်ဗျာနော်ဖိုက်စစ်ပါဗျာI'm gonna get it.
ပါဗျ။ဘာဆိုလားတော့မွေးတယ်ထိုးလိုက်တဲ့ခြေဆွဲကော်ပီမိတ်ဆုပ်ရပါဗျာ။ဟေးဘာလဲခိုင်းရတယ်ဘာလဲဘယ်လိုလဲဘယ်လိုလဲမရပါဘူး။ခိုင်းတယ်လည်းမရဘူး။ဘယ်လိုခိုင်းရမလဲခိုင်းလို့မရဘူး။နေတယ်ဘာလို့ထိုးလာလဲဘာလို့တော့အဲ့လိုက်ပါလေဒီဒီဘက်ကရောက်တော့ဘယ်လိုဖြစ်မှာလဲပါပါဗျာဘောပြပါစားအောက်ခံကိုမှားပြီးတော့ချက်တဲ့အတိုင်းမို့လို့လာဗျာနော်လေပေါ်ရောက်မှသတိရလို့ပြန်ဖမ်းလိုက်တာအဲ့လိုဖြစ်သွားတယ်ဗျာဘောပါလေဗျာကဲချက်ကတော့လမ်းထွက်နေရပါဗျာနော်ဘိုက်စ်တွားရဲစားပြီပါဘာလဲအုံဒီခွဲရဲစားပြီထွက်လာလိုက်ပါဗျာအဲ့ဒါကောင်းပါလေမိမိအော်အားလုံးပဲအားလုံးအကျက်ပြက်နေတဲ့နေသားကိုတွေးလိုက်ရပါဗျာနော်စစ်ပိုက်ပါဗျာနော်ဟုတ်ကဲ့ပါကိုကြိုက်တဲ့ဘက်ကနေကိုကြိုက်တဲ့လိုမျိုးအားပေးလို့ရပါလားဗျာနော်အားလုံးပဲကောင်းပါလေဗျာကိုအောင်လေးရဲ့ဖွာကလုံးတွေ့ရပြီဗျာဘာစစ်ပါဗျာဘာညာရေးကြည့်တာပေါ့လေဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဘာလဲစစ်ဖိုက်ပါပဲဗျာနော်ဟုတ်တယ်ဗျာကောင်းတယ်ဗျာနှစ်ဖက်လုံးอ่ะเนาะဖိုက်ပါအဲ့ဒီတော့ကျေးရရန်ကြည့်ကြပါလိုက်စစ်ဖိုက်ပါတိုင်းမောတော်လာပါတယ်เนาะတိုင်းမောခေါ်တာတွေ့ရပြီဗျာနော်စစ်ဖိုက်ပါဗျာအဲ့တော့တိုင်မော့ခေါ်ရတဲ့အချိန်မှာနော်စစ်ဖိုက်ပါဗျာဘူးရွာတယ်ဗျာဘူးရွာပါဗျာစစ်ဖိုက်ပါဗျာတူပါဗျာနော်ကဲကောင်းတဲ့ပွဲကောင်းတစ်ပွဲပါနော်ကြားတော့ချင်းလုံးဝန္ဒနာရှင်များလည်းကြည်လို့ရအောင်လို့ပေးဖို့လိုင်းရယ်ရှယ်ရီလုပ်ပြီးတော့အားပေးကြပါဗျာနော်စစ်အော်အမတ်တူပါကောင်းတယ်ဗျာအောင်းလေးညီနေတော့ဖမ်းထားတယ်ဗျပေါ်ဝါပုတ်ပြီဗျာစစ်အော်ပါဗျာဘာဝေးဝေးဝေးတော့တက်
7-7 吗？ OK 吧，龟。来一下，来一下。好的，莫话在里边了，再问一百遍。好吧嘞，把钱也不如塞。老板来过来，你来哪里？你来呀？7 8 8 OK 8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  都叫了，都带一个，全部带吧。咱们哎呀呀，关门前用点好个。好嘞吧。老大了，不打不打了，哎吧，我有吧，老大，我这打这打。7 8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 
8ပါဗျာဆွေးနွေးကိုလာကြည့်တဲ့သူတွေကိုကြည့်ပေးရလားမပေးရပါဘူးဗျဆိုင်ကယ်တွေကားတွေပါရတော့အခါတော့ပေးရမှာဗျာနော်ဟုတ်ပါရဲ့ဒီကိစ္စပါဗျာ။ဘာလို့မင်းအဲ့ဒါအင်ဂျင်ကဘာ။ဘာဆိုလားစပက်ထိုးပြီဗျာ။7 8ပါဗျာ။ဟုတ်ကဲ့ပါဘယ်နော်။အပြင်ကဟုတ်ကဲ့ပါဗျာ။ဆေးကလေး။ဘာရလား။ဘာရလဲ။ကြားပါလေဘာကြီးကကျင်းတော့။ကောင်းပါရဲ့။ဘာကြီးဟုတ်ကဲ့ပါ87ပါဗျာဒီလိုလိုင်းရယ်ဆယ်လေးရယ်ကိုတောင်းတော့ဟိုမှာအဲ့ကျွန်တော်ပြေးလို့လိုင်းရယ်ဆယ်လေးမကြည့်ဘူးလိုင်းကြီးပြောင်းပြောင်းပါလေဒီဘာသာလို့တော့ထွက်သွားရင်လားနော်ဘောနော်ပတံမဟုတ်ဘူးအောင်မင်းတည်းဘဝမှာမခလာဘူးပတံမဟုတ်ဘူးပတံမဟုတ်ဒီကွေးလို့စမန်အိပ်ပါကိုရီကပဲဘာပဲပြေးသွားပါလေကိုရီကပဲအိတ်ဆဲပါဗျဟုတ်ကဲ့ပါတို့ပြောပြရမယ်ဘာရက်တိတ်တယ်အာကောလေမခါကြလားမခါတော့လို့ပတံမဟုတ်ပါဘူးဆိုတော့ပဏာနဲ့တူတာဘာလဲဘာမှမလုပ်ပါဘူးအဲ့ဒါအဲ့ဒါမလေးကလည်းအပေ
နေတယ်မပြည့်ဘူးအော်မဟုတ်ပါဘူးမလေးဟုတ်ပါလားမလေးမင်းသိဟုတ်ကဲ့လားဆက်အဲ့ပါဗျာနော်အေးအော်လားတပလူကိုတမတ်ထားတယ်ပောက်ပြီဗျာနော်တပလူရဲ့ပဲအေးအော်မတူပါဗျာဒီကလာမပါပါဘူးဒီကလာမပါပါဘူးကွယ်နော်ဒီရည်ကလေးကလေးကလေးရန်ကောင်းပါအေးအော်ပါပဲဗျာနော်လေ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 အေးအော်မတူပါဗျအတစ်ပွဲရှိတယ်လို့မသားပဲအားပေးနေတယ်လေမေးရှာနေဟုတ်ကဲ့ပါဗျအားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လှုပ်တယ်လို့အပြတ်မခံပါနဲ့ဗျနော်အေးအားပေးတယ်ဟုတ်ကဲ့ပါအမတ်တူအေးအော်ပါဗျနော်ဆင်းပွဲတွေအများကြီးရှိပါတယ်ဗျနော်ဒီကမှလည်းပြန်ပြီးကြီးလို့ရဗျအလုပ်ကတော့ထိခိုက်မခံပါနဲ့အေးအော်ပါဗျမတ်ပူပါအဲ့ပေါ်မှာလည်းပါပြီးသွားမယ်ဘူးလည်းအော်အဲ့ပါဗျာနော်ဒါကြတော့ဒီကနေ့ကမှလည်းတစ်ပတ်တည်းကတကယ်ကိုနော်ကျိန်းနဲ့ရှင်ပြိုင်နေတာတွေ့ရတယ်ဗျာနော်တိုင်ပွဲတစ်ပွဲရတ္တကိုအကောင်းဆုံးပေးနိုင်တဲ့တင်းနှစ်တင်းဖြစ်ပါတယ်ကိုနမလေးအော်အဲ့မီးရောဘာကြီးကပချေကောင်းပါလေကဘာကလာပြောလိုက်ပါမလားလာပါဦးလာပါလေနေဩပါဗျာနော်ကျွန်တော်ကလာဖို့လို့ပါဦးကြပါနဲ့ဒီပြောဆုံးနေတဲ့ခုံးတွေတင်ရတယ်လို့တင်ရတယ်ဟုတ်ကဲ့ပါပေါ်လေးရဲ့ဖွာတက်ချင်းဆက်တက်ပြန်ပြီကွာနော်ဟုတ်ကဲ့အေးဩပါဗျာအော်အေးပါဗျာဟုတ်ကဲ့ပါကိုကိုရေဟုတ်ကဲ့ပါနော်လိုက်တွန်းလာတော့ကျန်ပြီးတော့ကြံကြည့်ရတာတိတ်ပြီးတော့ပြီးမလာဘူးပေါ့နော်ဟုတ်နည်းနည်းလေးမဆုံးတော့လေးမြင်တယ်ဒီနေ့လေးပါအခုမှတပွဲမပြီးသေးတာပါနော်အဲ့တော့ကျွန်တော်ပြောတယ်ဗျာနော်ဒီလိုရပြီးပါလဲဆိုတော့အေးဩပါပဲဗျာဟုတ်ပါတယ်ဟုတ်ကဲ့ရဖို့ကျပါဟုတ်ပါတယ်ဘုတော့ပါဗျာလာလာပြီရိုင်းရိုးကြံပြီဗျာတောင်ကဲရေဟုတ်ပါတယ်မင်းမပြောဟာကောင်းပါအိုက်ရောလေးစကြလုံးပါခင်ဗျာအေးဩပါဗျာဒီပွဲတကယ်ရှုံးထွက်ပွဲဖြစ်နေဖြစ်တဲ့အတွက်ကိုနော်နှစ်ဖက်အသင်းကအချိန်နဲ့ရှင်ပြိုင်နေတာတွေ့ရတယ်ဗျာနော်ဒီပွဲရှုံးထွက်အသင်းကတော့ရန်ကုန်ကိုပြန်ရမှာဗျာနော်အေးဩပါဗျာဟုတ်ပါတယ်ကိုတန်းသေးအောင်ရှုံးထွက်ပါဗျာနော်ဟုတ်ကဲ့ကိုတရေတော့နှစ်ပွဲလုံးရှုံးသွားပြီးတော့ဒီပြန်ပွဲနဲ့ပြီးတော့နှုတ်ထွက်လိုက်ရပြီဗျာနော်အေးဩပါဗျာကျွန်တော်တို့လည်းညောင်းလာပါဗျာဩပါတယ်ဗျာဩပါတယ်ကပ္ပူကဘလူးလည်းကောင်းလို့ဘာဆိုလာလဲဒီဘက်ကပါလာရှင်လုံးလိုက်ထိပြတော်တော်ကောင်းပါရဲ့ကွာနော်အေးဩပါဗျဟုတ်ကဲ့ပါအဲ့တော့ဘိုးလို့နေပါနော်3000 4000ရမှာစက်တော့ပါဟုတ်ပါတယ်ကြောက်လို့ဟုတ်တယ်ငါတို့ဒီမှာလာကြည့်ပါ
ကောင်းပါလေဗျာနော်ဒီကလေးပြေးကြပါလေဒီနော်ဟုတ်ကဲ့ပါဘူးဆရာကြီးပါဘူးအားလုံးကိုပါကြီးဟုတ်ကဲ့ပါနေနေနေလို့ကောင်းလိုက်ကြည့်ရတယ်ဘူးလားဟေးဟောပါဗျာဟောကောင်းတယ်ဗျာအော်ဗျာနော်ဝပြက်ချင်းကိုနောက်ကနေပြီးတော့ထောင်လိုက်တာတော်တော်ကြီးကောင်းပါလေဗျာနော်ကောင်းကြပါလားကောင်းပါပါလေနော်အေးအော်ပါဗျာနှစ်ဖက်လုံးကိုယ်ရတော့တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘာကြီးလဲတက်ပေါင်းငင်းလို့ဟုတ်ကဲ့ပါကိုနော်အေးအော်ပါဗျာဟုတ်ကဲ့ဟုတ်တယ်ဗျာကြီးလို့လည်းကောင်းတယ်ဘေးလည်းကောင်းတယ်ဗျာနော်ကျတော့လည်းညောင်းတယ်အားလည်းညောင်းတယ်ဗျာဒီပွဲကြတာနော်ဟုတ်ကဲ့ပါဘူးနော်ကျောင်းကြီးကထွက်သွားပြီဗျာနော်ဩဟုတ်တယ်ဗျာမိုးကနည်းနည်းလေးတက်တက်ကျနေဗျာနော်ဟိုဟာအဆက်နေရတယ်ပြောကျနေအေးဩမတ်တူဗျာနော်WiFi ရှိတဲ့လူတွေကပို့ပြီးအစင်ပြပါတော့ကျွန်တော်ကတော့ WiFi နဲ့လွှင့်ရအောင်အစင်မပြေပြနော်ဝင်သွားရတာအေးအော်ပါဗျာပေါ်ဒီလာရထွက်သွားပြီဗျာနော်လာလာလာလိုက်ပါတော့ထိုင်ပြီးတော့လွှင့်လို့မရဘူးကျွန်တော်တောက်ကနည်းနည်းလေးမြင်းတော့တောက်ကငားပြီလားဆိုထိုင်လို့မရဘူးထိုင်လိုက်ပြီလည်းမမြင်ရဘူးနိုင်8ပါဗျာဟိုမင်းကြီးမမြင်ပါဘူးစဉ်းညွှန်းကထွက်သွားပြီဗျာနော်ဘယ်ရောက်ပြန်လဲဟုတ်တယ်ဗျာဖုန်းမင်းနဲ့လွှင့်တာပါဟောပါရဲ့ကျွန်တော်ကဘွားရဲ့ဘွားရဲ့အေးနိုင်ပါဗျာနော်ဘွားတို့ကအောက်ကနေလိုက်လိုက်ပြီးမတ်တမတ်ဥဆောင်တာတွေ့ရဗျာဒီမှာထဲပါတော့ကိုကြီးမမနေ့ကစင်းခတ်နေလဲဂေါ်လီတွေတုတ်ကြလို့ကောင်းပါလေဗျာနော်နိုင်အေးပါဗျာနိုင်အဲ့ပါဗျာဟုတ်ကဲ့ပါရှုံးထွက်ပါဗျာနော်ရှုံးထွက်နိုင်တက်ပါအေးပြထုတ်ပါလားဟုတ်ပါတယ်ဟုတ်တော့3ပါ15မှတ်ပါဗျာအေးနိုင်ပါဗျာအေးနိုင်ပါကိုယ်တော်ပဲအားကြတယ်ဘာဆိုလဲစာပဲတလုံးပေါက်ပြီဗျာ။နိုင်အောင်ပါဗျာ။နိုင်လည်းပါအောင်။ဘယ်လိုလဲတော့ဘယ်လိုလဲတော့ရည်လို့။ဟုတ်တယ်ဗျာဒါပထမပွဲကိုမပြီးသေးဗျာနော်။နိုင်အောင်ပါဗျာ။ဒီမှာအရင်။ဘာလို့ထသွားပြီ။ဘယ်ပြန်နိုင်ဘာမှမပြောဘူး။နိုင်အောင်ပါဗျာ။ဘာကြီးကလည်းလောက်လာလောက်နေပါလား။ဘာလို့လုံးနေလေးလောက်လာတော့ဘာဆိုတော့အဲ့ဝိတ်နဲ့လို့စာပဲပို့ပြီးတော့ကောင်းတယ်နော်ဟိုးနိုင်ဩပါဗျာဟုတ်ပါဗျာ9ပါဘယ်လောက်ကလည်းပါဟုတ်ကဲ့အားဆိုင်ကြည့်ပါဘယ်လိုလုပ်ပါလဲအကျန်းအောင်ရမဟုတ်ပါဘူးဗျာဘာလိုက်တာလဲဘာလို့ရလဲ9ဟုတ်ပါဗျာ
ဆိုတော့ငါငါနင်းနေကြောင်းတာပဲတော့ပြန်ပါတော့အတော့ရှိတယ်စိတ်တိုင်းတော့နိုင်အော်မတ်တူပါဗျာနော်နိုင်အော်ပါပဲဗျာNine, over there. Come on, come on, come on. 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 Come on, come on.9 all မှတ်တူပါပဲဗျာเนาะโอเคပါဆိုတော့ဒီနေ့မှာပန်းစိုးတိုက်တော့ကဘလူးတာပြပါဟုတ်ပါတက်တော့ပတ်တန်လားโอ้9 all ပါဗျာပတ်တန်မဟုတ်ပါဘူးเนาะဒီကွင်းအကူတယောက်ပါဗျာเนาะဩပဲတင်းနဲ့တက်သွားလဲကျွန်တော်ညဘာညမှာတင်ပြီးတော့ဗျာเนาะကျွန်တော်တယောက်ပြီးတယောက်ပြေးနေရတော့9 all မှတ်တူပါတော့တကယ်ပါပွဲရတကယ်ကောင်းပါဗျာနော်ဩညောင်းလို့ညောင်းလို့ပါလေညောင်းမလို့လဲကောင်းကောင်းကြလားအဲ့ဒီလိုပါအောင်လားတွေ့ကောင်းလို့လည်းတော့လားဘယ်လိုလဲ9 all ပါဗျာကျွန်တော် iPhone 13 Pro နဲ့လွှင့်တာပါ။နည်းနည်းပြောလို့ဘာမဟုတ်တော့မကြီးဘာမဟုတ်လဲလိုက်လွှင့်တာလေ။ဒီမားလေးလာတာဖုန်းနဲ့လွှင့်တာ။ဘေးနာဟိုကဘေးနာကြက်ပေါက်ပါ။ဟောဒီမှာဘေးနာဘယ်လိုလဲဆိုတော့ကြက်ပေါက်လို့။ဘေးနာလာတာဟောတာ။ဘာလို့အဲ့ဒါလဲ။ဘာလို့ဘူးမောင်းဘေးနာ W20 မိနေဟုတ်တယ်ဗျာနော်တော့မိုးလေးဖွဲတော့မှာနော်ဒီဖွဲနေတော့တကယ်ကောင်းလုံးနေပါလေဟုတ်ကဲ့ဒါအရှုံးတော့မှာကိုရဲကိုရဲဟာ Oppo Oppo F7 ဒီလိုဟိုဘက်ကအမောက်ပြောတာဘယ်ဘက်ကအမောက်ပြောမှာငါနောက်ကလားโอ้โหเสียวแล้วโอ้ยแล้วยาวขึ้นเลยไปโอ้อ่องเลยตัวแล้วไหนออกมาเว้ยเปียဟုတ်ပါရဲ့ကိုရောဖိုက်ကြပြီအောင်အတင်းဗျလက်နိုင်ပါဗျာနော်ဥမောသမီးဝမောချစ်တယ်ပြောရပါတဲ့လူရမ်းကြာလုံးဝနိုင်ပါဘုရားချစ်ချင်ပါကျွန်တော်မချစ်ပါဘူးအဲ့ဒီမှာထိုင်ကုန်လုတ်ပေးရပြန်နော်ကိုတူကထိုင်ပြီးတော့လောက်ရအာမရလို့ပြ။ဘာရအောင်ကောင်းပါရောနော်။နိုင်လက်ပါဗျ။မသာတော့ဒီမှာဝမ်းလို့တာလာပါလေ။ဘာရောသာလို့လား။ဒီတော့ကဘယ်အောင်ပါလဲ။ဒီလားဘယ်အောင်မှမဖြစ်ပါဘူး။ဒီတော့ပါလေ။ဘာပြချင်းပါလား။ဘာရောပြလား။လာအောင်ပြန်ဖြစ်သွားပြီဗျာနော်ဒါကပြေးလိုက်ပါဦးအဲ့အမားကနားမဲလို့ပြောလို့လာအောင်မတူပါဗျာနော်နားမဲလို့ပြောတာ
်ပြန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 ်ပ
ကောင်းတယ်ဗျာကိုအားရဲကောင်းတိုက်ပြီးတော့တက်ချင်းကိုပြန်လှုပ်ထားပြီးအတွက်ဆယ်တဲ့ဘောကပဲတင်းလဲဆိုတော့ကျောင်းတဲ့မျိုးလေးဗျာနော်ဘယ်ကနေလဲဘယ်မှာပါလဲလာအောင်မတ်တူပါဗျာနော်ဒီအေးအောင်ပြီနော်လာပါမတ်တူလာတူအောင်ပါလာအောင်မတူပါဗျာချင်းလုံးကဟုတ်ပါတယ်ပြည့်ဝပါဗျာလာပါဗျာလာအောင်ပါဗျာဟုတ်တယ်ကိုနေဝင်းတော့ရဒီဘိုင်းကမဲ့လတ်တော့ပါဟဲ့လတ်အောင်ပါဗျာနော်မကတော့ဆန်ကားမကိမလားဒီနေ့ပွဲနေနေရတော့၃ပွဲတော့ပါဆန်မတယ်ဆန်ကားမဂျူးမရှိမရှိအောင်လို့အလုံးပြီးကျွန်တော်တို့ကလတ်အောင်ပါဗျာဆန်ကားမဂျူးမရှိပါဘူးအဲ့ကျားတော့အတိုင်းမဆိုင်ရပါပဲ။အဲ့ဒီနည်းနည်းကအောက်နေတယ်ပါလား။ဆိုင်မဟုတ်ဖက်ပူလို့။အောက်နေတာလည်းရတယ်။ဒါကပြောင်းလို့လုပ်ပါလား။ဟာလုပ်လို့။တဲ့ရပြောက်ပါ။ဒီလိုလားပြန်လာလို့။ဘယ်လိုလဲ။အမေကအမေကပြောတယ်နော်။ရပ်ပြီရခဲ့တယ်ထုနေရပဲဘာပြောချင်ပရိုစတာရယ်ထုပါဟာမနိုင်ရယ်ဒီလေး၄မိနစ်လောက်ရှိရလို့ခဲ့လို့ဟာငါလည်းရှိတယ်ဒီကဘာကြီးပြီးတော့မတောင်းနဲ့ဟုတ်ဒီလိုတော့ဒီမရှိဘူးလေဘာလိုက်တာဘယ်လိုမှမပြောဘယ်လိုလဲတော့ဟာလေဘာလိုက်တာဘောဘူးမတောင်းဘူးလေဘုရားဘုရားပွဲရတယ်ဦးမလည်းဦးပြောင်းလည်းမဟုတ်ဘူးဟုတ်တယ်စံငါမပါဘာဘယ်မှာကိုလိုင်းကြောက်ပါလားကျွန်တော်ဆဲတဲ့လိုက်ဆိုကျွန်တော်ကြော်ပြီးတော့ဖတ်လိုက်တာကြာဟုတ်ကဲ့ပါကိုရောကျော်လေးနဲ့မင်းကပေးပါဦးကျော်လေးမရှိပါဘူးနော်ကောင်းပါလေကောင်းပါလေကိုလာဩပါဗျာလေဦးလာပါပြီဗျာကျွန်တော်ဥစမပင်လာတယ်လူလဲပြီးတော့ကစားမှတွေ့ရဗျာဥစမပင်လာတယ်တော့ရှော့ရပါလေဆက်ဆက်ဆက်တွေတွေ့တော့ယူသေးလို့ပြပါလားယူသေးရအောင်မှမှန်ကြမ်းနဲ့လူစားလက်ကစားတာတွေ့ရတယ်ကွာလူစားလက်နားနားဟုတ်ကဲ့ပါဘုရားကောင်းလေးရတော့အဲဆောင်လူစားလက်ကတော့ပြောလာတာပါလေဒီမှာဒီဦးထဲသွင်းကစားတော့တာပဲပြောရှိပါလေအောက်မှာဦးကြောင့်ဆွဲအသေးကိုလက်ချောက်အပင်းနေတယ်မှာဆွဲရပါလေကျောင်းတိုင်းတို့ကအသင်းတူချင်းကြွားလို့မလွင့်တာဗျာနော်ဘယ်ပြေးမှမလွင့်တာဘူးဗျာတော့လေသမောက်ကြီးနဲ့ဒီမှာလေဆိုရင်တော့ကျောင်းဆရာဦးကြောင့်ပို့ပြီးအစွမ်းထွက်လာတော့ကျောင်းရဆရာကလာပြီဗျာအလုံးစောက်မြော်နေကြတဲ့ဘင်လာတွေကဇက်ဇက်ဇက်ပွားရလာပြီအာဒီစော်လေးပဲပြနိုင်တယ်စော်မရှိဘူးလို့ကဘာမောင်းဘူးလို့ဘွားကြီးလို့ပြောတာလည်းမယုံဘူးဘွားကြီးကတော့ဘွားကြီးလာဩလာလာဝါလာအဲ့ဒါပဲကြည့်ပါတော့ကျွန်တော်မလို့ပုံလေးပါ
ဇက်ဇက်ဇက်ဒေလာနဲ့လာပြီဗျာနော်ဒေလာရဲ့ဝါဒီရဲ့နဲ့တဝါရဲ့ဟုတ်တယ်ခိုင်းတာလောက်ဩပါဗျာဆင်မဆင်မပါဗျာဟောင်းနေဗျာဘာကြီးကောင်းခါတော့ပါဗျာနော်ဝမ်းလက်ပါဗျာဗီလာနဲ့တူကွာထက်အုံဒီခွဲတဲ့စာပေတွေပါလာပြီဗျာဝမ်းလက်ပါဗျာဘာကြိုက်ဘလို့လဲတူပြီဗျာနည်းနည်းဝေးတယ်လောက်ဝမ်းပါဗျာဝမ်းပါတို့အောင်ယောက်ျားကွာတို့လာပြီဗျာเอซิเวซะซะซะกวาเทกะนาวซงหั่วเป้เลทุ่ยไล่ไปเนาะซะซะซะกวาไปกินเอาดีเนี่ยดิมาชิเนะไปเลยไปโอ้ไปเลยอ่ะวะไปดูอ่ะเว้ยโยยาวละวะมาครับအလုံးမျောလင်းနေတဲ့ဗင်လန်လင်းကိုကွာတက်ထည့်ပြလိုက်ပြီဗျာနော်လောက်ဝမ်းပါဗျာဆက်မတ်ဆက်တမတ်ပါမကလောက်ဝမ်းပါဗျာဟောဝမ်းလက်ပါဗျာမကလောက်အလုံးမဲပါဗျာဘာယူဆက်မတ်နဲ့ကွာတက်ထည့်ဆက်လာပါလေဒီလာရင်ပေါ်ဒိန်းလူတွေတောင်းနေတာပါဗျာနော်ဟုတ်တယ်ဗျာဒါပရမဘွဲကိုမပြီးသေးရဗျာနော်ဟိုးကောင်းပါလေဗျာသွားပြီသွားပြီဟောကောင်းပါလေခင်ဗျာကောင်းပါလေခင်ဗျာဒီမှာရေးပါခင်ဗျာဒီမှာဒီမှာဘယ်လောက်ကြည့်သေးပါဦးလောက်ဝမ်းပါဗျာစာပေရတော့အုံဒီခွဲတဲ့စာပေပြထွက်လာပြီဗျာနော်ဘာကတော့ဟောအားလုံးပဲပို့ပြီးပါမပါဝိုင်းကမပါဟုတ်ကွာဆက်ဆက်ဆက ကိုချင်းလုံးပွဲကြည့်တာသိမကြသေးဘူးနော်အဲ့ဒါလည်းကြားမှာလေဒီကောင်ကလည်းဇက်ပြတ်ဘွားကိုပါကြီးရဲ့မိုးတိုးဘွားလည်းပြောရမယ်ဒီဘဘတင်းကလည်းကျွန်တော်တို့ကတော့လက်တင်းကလည်းဖွဲ့ထားတယ်ဘုဒ္ဓဘွားလည်းချက်ပြီးဘုဒ္ဓဘွားလည်းချက်တယ်ဘုဒ္ဓဘွားဖွဲ့ထားလည်းဇက်ဇက်ဘွားလည်းပြောပါလေဟုတ်ပါကိုကျွန်မအားပေးနေတယ်ဗျာနော်ဘင်းနာမှာဟောမဟုတ်ပါဘူးဆိုတော့ဒီပတ်တန်လားမင်းနဲ့ဘယ်မှာလဲစပြောနော်အမအမကျော်မဟာ11တက်ပါဟုတ်တယ်တက်လဲပါဗျာ
တော့ဘိုးဘိုးဘွားကူပါကြီးကလည်းကြီးကြမှန်တယ်နဲ့ဘလုံးနေနေဒီဘိုးဘိုးဒီဘောတော်လည်းသူညောင်းတယ်ဘောညောင်းတယ်မတရရတယ်ကနေနေနေတာနဲ့ပွားတော့ဟုတ်ကဲ့လားကိုကြီးဘုမကြီးလို့လားဆိုတော့ဟုတ်ပါတယ်ဘုမကြီးကပထမပွဲတွေမှာအမသာတော့ပွားတယ်လို့ဘုမကြီးစတဲ့မှာဘာလို့အမသာစတယ်လို့လားဒီပွဲတွေကချုံးထွက်ပါကုန်နော်တော်ပြီသစသာဒူးလက်ပြသွားပြာနော်ဘုမကြီးတို့ကစတယ်မှာပါဗျာသက်သက်သက်လာပြီကွာနော်မဲခက်သက်သွားပါပြီဘာလို့လဲတော့တောင်းတောင်းလာပါလဲတောင်းပါလားဘုမအောင်လုံးနိုင်ပါဘောကျွန်တော်လဲအားပေးနေပါဘောဝယ်ကြည့်တာမြို့ကြည့်ဟယ်လိုမဲဒီကိလို့အမတ်ကြီးရပါဒူးလက်ပါဗျာလေးညာဝိုက်ပြန်တော့ဖန်လိုက်ပါအောင်မယ်အာယုံနောက်ဝိုက်ပြန်ကျွန်တော်ကြည့်ရအာယုံနောက်ဝိုက်သွားလိုက်တော့ဖန်လာပါဘာလဲမလုပ်ဘူးဆက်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 လက်တူပါဆက်မဲ့ဆက်နှက်မဲ့ပါဗျအာလုံးမဲ့ပြည်သူတို့ဒီပါကတော့လက်တူပါဆက်နှက်လက်တူပါဗျဟုတ်ကဲ့ပါကိုထပ်မြိုက်မလားဗျအာတီဘောမဲ့အဲတော့လာပြီကျေးဇူးပါဒူးလက်ပါဗျာစနမန်10မှတ်ပါကျေးဇူးပါကိုရေနော်ဘောအပိတလည်းကျေးဇူးတင်ပါတယ်အမကဒူးလက်ပါဒူးလက်ပါဗျာလိုင်းကြွားရဲ့ပါ7 7မှာပါလက်တူးပါကွယ်နော်ဟောဟောဟောနေဗျာပတ်ဘင်လာနေဆက်ဆက်ဆက်ပွားရေနော်ဝေးဘယ်ဝေးဒီဘက်တော့ဈေးပေါ်ရေဝေးသွားမှာဆိုလို့ပါဗျာနော်မာကြီးတွဲကြောက်ပါဗျာဒီမှာအားစားပေးပါလက်တူးပါဗျာနော်အဲ့ဒီစတဲ့ပြောပါရဲ့စမစနမပါစမမစနမပါဘာမှကြောက်ဘာမှကြောက်ဒီစတဲ့ပြောစတဲ့ဒီလိုပြောရဲ့အဲ့ဒီကြောက်မှာလားဟုတ်ကဲ့ပါကိုစောမလာပါဗျရဲကိုစောဒီကဘီယာဒီဘီယာကိုကောက်လိုက်တယ်လေအခုပြောရဲ15မှတ်ပြီးပါဟုတ်ပါတယ်16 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 16
好的呀，我们以前哎，瞧着对吧？叫拉开的，哎，拉开的呀，喏，过来呀。瞧着没得，拉开的呀。啊？
ya lu dah lembek, lu dah lembek. ဖလက်ချွတ်ဝစ်စားလဲတိုင်းမောက်ခေါ်တာပါဗျာနော်ဟုတ်ကဲ့ပါဘုရားအေးဒီကုလုံးဆွဲချိုးရတဲ့ဘာဆိုလာတော့အိမ်လဲဖို့တော့ပြောထားပါတယ်ဗျာကျွန်တော်တို့ရဲ့ဒါရှိချောင်းရှိချောင်းလို့ဆိုတော့ကျွန်တော်တို့ဒီကောင်ပါတယ်နော်ဒါသူကဘယ်လိုလဲရအောင်လို့ကျွန်တော်သိကြတာရအောင်လို့ကဒါလည်းဆိုတော့ဘယ်ရလဲဘယ်လိုမဆက်လားစိတ်ထဲမှာတော့မြင်ချင်တယ်ဘေးကိုရိုက်ဖို့ပြောသွားပါလေ။ဘာလို့ရှိလာပြောရလဲကိုရဲ။ဟာလေဘာရှိလာ။ဒီလေဘာလို့ရှိလာမေးရလဲ။ပထမဘွဲမပြီးသေးတာဘူးနော်။အားလုံးပဲဘာဆိုလာတော့ချွေးတွေတခုလုံးရွှဲသွားတော့နော်ဘောင်းမီလဲပြီးတော့တိုင်းမော့ခေါ်ထားရပြန်နော်ဟုတ်ကဲ့ပါကိုရေနောက်တစ်ပွဲကြံပါလေနော်ဆောင်းတော့တာအရှော့ပြီးကြားပါဘယ်တော့ပါလဲတော့ပြောရအောင်ဘာဘာလဲဝင်အောင်မဟုတ်ပါဘူးလက်တူးပါဗျာ7မှတ်12မှတ်ပါဟုတ်ကဲ့ခမျိုးလေးမျိုးလေးကနေတော့ပါခလေးပြပြောပါစစစဟုတ်ပါတယ်ပြင်းပါငါကတော့ဒူးလက်ပါဗျာအိုက်ရို7ပါပထမပွဲဦးချက်နေမပြီးသေးတာပါနော်ပြီးပြီပြန်စရဆရာပြန်နော်ဆယ်မမိဖြစ်သွားတယ်ဗျာနော်ဒီလိုနိုင်သွားပါတယ်လက်တူးပါပဲဒါတော့စိတ်ပါတယ်ဒါပြောပါဗျာလက်တူးပါဗျာတူးလက်ပါဟုတ်ကဲ့ပါဘယ်နည်းတော့ဝဲစင်းတော့မဟုတ်ချင်လက်တူးပါဗျာဘာလို့မဲမလက်တူးပါဘာလို့မဲလက်တူးတူးလက်ပါ12မှတ်10မှတ်ပါဗျာကဲပွဲတကယ်ဦးနော်တော်တော်ကြီးကြာသွားတဲ့ပွဲပါနော်တူးလက်ပါဗျာဘယ်နှန်းလောက်ရှိပါလဲမြေကြာပါဘာရတော့ဘယ်လာလဲမေးရပါလေ။ဘာဖြစ်နေတာလဲလို့မေးရပါလေ။မဟုတ်ပါဘူးဆိုမှပဲကိုဝင်းရပါလေ။ဟုတ်ပါရဲ့ကိုဝင်း။အိုင်းဆက်မထိုးပါဘူး။ဆက်မဆက်နမပါလက်တူးပါဗျ။အိုးဆက်နဲ့ဆက်မပါဘာကြီးလဲ။ဝတ်တူးပါဗျာ။ဘယ်လိုလဲ။ဒီဘဝကိုသိရှိရမယ်ဘဝကိုသိပါမယ်စပရိသမီးပြောရစပနာဘာသာစပစ်တော့ပါဝင်နော်1 2ပါ7မှတ်12မှတ်ပါဗျာဟုတ်တယ်ဗျဒီဘဝကတော့မှောင်မတင်နေဗျာနော်2ဝဲပါဗျာ2ဘဝမှာဝါရီစပနာဘာသာစပစ်တော့ပါအဲ့ဒါလည်းဒဲရီစပနာ2ဝဲမှာဘာသာဘယ်
ီအားတော့ဘာလို့လဲဘာလို့ကြောက်ရောဖြစ်နေတာလဲအဲ့ဒါလည်းစေတရတက်လာပြီဆိုတော့ဟိုဘက်ကချင်းပြန်ချောင်းသွားတယ်။အောင်းအောင်တော့ကုန်တော့မယ်တဲ့နော်။2ဝမ်းပါဗျ။ဆက်လေးပဲ။2ဝမ်းပါ။2ဝမ်းပါ။ဟုတ်ကဲ့လား။ဒီဆိုးတွဲလဲမှာပါဗျ။ဒီဆိုးကြီးရောင်းပါမတူဝမ်းပါမဘီမိပြီဟောဒီစတဲ့ကျောင်းလေးကျောင်းလေးတိုင်းပြောပြပါဟုတ်ကဲ့ဒီကျောင်းကြည့်တာဟုတ်ကဲ့ဘာပွဲနေတာလည်းကိုပထမပွဲပဲရှိပါလေနော်ဘာလို့ဆက်ပြပါဘာ ဟုတ်တယ်အားလုံးကုန်တော့မယ်ဗျာနော်ဟုတ်တယ်အားလုံးကုန်တော့မယ်ဗျာနော်ဟုတ်ဝမ်ပါပါတယ်ဟာဟုတ်ပါဘူးကျွန်တော်ကျွန်တော်နေနေဟုတ်ကဲ့ပါလို့ပြောလို့ရတယ်ကျေးဇူးတင်ပါတယ်ဟုတ်တယ်ပြန်လာလို့ပြီးပြီးတာပါဟုတ်ပါဘူးအားဖြင့်စာပေကလုံးပေါက်သွားပြီဗျာနော်ဟုတ် ဝမ်းဖြစ်သွားပြီဗျာစာပေကလုံးပေါက်သွားမှာချင်းပါဟုတ်ကဲ့ပါဒီမှာရေးလို့ရပါဘာကြီးဟုတ်ကဲ့ကောင်းပါတယ်တပည့်ကြီးရယ်အားကြီးရောလားကောင်းပါတယ်ဗာကြီးရယ်စာပေဝမ်ဟုတ်ပါဝမ်ဟုတ်ပါ ဟုတ်ပါဗျာဆက်ဝေးဝိုင်ပါဟုတ်ပါဗျာနော်ဘယ်လိုပြောပြလာပါဘီဆိုရင်တော့ဘာကျော်သတိပါ၃ပွဲပါဗျာ၃ပွဲနှစ်ပွဲပြည့်နေပါတယ်ဗျာနော်ဒူးဟုတ်ဖြစ်သွားပြီဗျာ ချေဟေးဟိုရောင်းရောင်းကဲဝေးကြီးကမရောက်ဘူးဟုတ်တူပါဗျာဝါတဲ့ကနာတလုံးကလည်းကျန်သွားတယ်ဗျာနော်ကျန်သွားတာဟိုဖိလာနဲ့ပြစ်လိုက်တာပါဆိုတော့မိဝေးရောတမတ်တက်သွားတယ်ဗျာဝဲနေပါလေဟုတ်တူပါဗျာမစားနဲ့တော့လင်းလင်းဟုတ်တူပါဗျာဟုတ်ဒီကစကားမဆက်မှာဒီဘိုးတွေကစကားမကြိမ်ပါဘူးကောနော်ဘိုးတွေစားဖို့ ပါနဲ့လည်းဗျာနော်ဒီလုံးဆယ်သွားတာတော့ဘွိုက်တူးပြစ်သွားပြီဗျာဘာတွေစားပြပါဘွိုက်တွေနောက်ဆုံးပြီးပွဲသိမ်းစားပြထိုးတာပိုက်ထဲတိုးသွားတယ်ဗျာဘွိုက်တွေကတော့20တဲ့ဗျာပြန်ဟုတ်ကဲ့ပါဘွိုက်တော့ဘွိုက်တွေတူးတူးတွေပါတယ်ဘွိုက်ပါတူးဘွိုက်ပါ ကောင်းပါလေကွာအာတိအာတိဆိုအဲ့ဒါပဲကွာနော်ဒီမှာကောင်းပါလေတကယ်ကောင်းပါလေလားနော်ဒီကောင်လိုက်ကြည့်ပါဦးစားပြပေါက်သွားပြီထင်တာဗျာနော်မထင်မဲ့တာကွာတကယ်ဘယ်ချက်လောက်ထွက်လာတယ်ဗျာဒီကောင်တော့ပေလဲကောင်ပုံကလည်းပုံကကောင်တော့ပါဗျာဘေးကတော့မကုန်သေးရှိသေးရဲ့ ကြပါလေကြတယ်ကြတယ်ကြပါလေအားကြီးဟုတ်ကဲ့ပါပြောပြရဲ့အတွင်းတော့လွှင့်မယ်ဗျာနော်ဖုန်းအားရှိတဲ့တော့ကျွန်တော်လွှင့်ပေးပါမယ်ဟုတ်ကဲ့ပါ2ပွိုက်ပါဗျာ14မှာ14ပါအေးစေးပဲဇက်ဇက်ဇက်ဇလီမာ2ပွိုက်2ပါဗျာ
ဘူးဂျမဒီဘွဲနိုင်တမလားတဲ့တမလားအာမိုက်တယ်ဗျာဘွဲတူပါဗျာဟုတ်တယ်ဗျာနော်တော့ဆုံးလုံး quarter serve ကိုအဆုံးသက်မလားဆိုတော့ကြည့်ရမှာဗျာဒီ serve ပါဘာဘီဘာဘီအော2 point ပါ power bank ကျွန်တော်လူများတရားကိုငားထားတယ်ဗျဘယ်ရောက်သွားလဲမသိဘူးလားဒီကကျွန်တော်ဇလာစက်ကတော့2 point ပါဗျာနော် power bank တယောက်ကလိုတယ်ဆိုတော့ခဏငားထားတယ် point 2ပါ point 2ပါဟုတ်ကဲ့ပါမမကြီးအကောင်းဆုံးနောက်ကန်တော်တိပါโอเคครับครับสวัสดีครับผมครับนายกเป็นผู้ดูแลงานที่ทําเพื่อเราครับทุกท่านเลยสวัสดีครับโอเคครับครับ2ไปครับโอเคဟုတ်ပါပြီဗျာနော်နှစ်ယောက်ကြားတဲ့ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီဗျာကောင်းလာပါပြီဒီတော့ဟုတ်ပါပြီကျလာပါပြီတကယ်ရေကောင်းစရာကောင်းလာတဲ့မတ်ကိုရောက်ရှိလာပြီဗျာနော်ဟုတ်ပွဲ့ဖြစ်သွားပြီဗျာဘလူးစပစ်ဟုတ်ပါပါပွဲ့ဟုတ်ပါဗျာဟုတ်ပါအမကတော့နှစ်ယောက်ကြားထဲမှာတလုံးပေးလိုက်ရတယ်ဗျာနော်နားလည်မှုတွဲသွားတာဟုတ်ပါဟုတ်ပါဟုတ်ပါ why ဟုတ်ပါကုသော်လင်းကပေးလွှဲပေးတယ်ကြော်ရည်နောက်ဆုံးစားရထုံးရအောင်ဖိုက်တိုးရတယ်ကြော်ရည်ကြော်ရည်အားလုံးနဲ့ဂျူးဂျူးမစင်းဗျာနော်ဂျူးမစင်းပါနော်လမ်းမကိန်းလားစတုံးပါစတိုက်ကိန်းမှာစက်ကိန်းနေပြီဗျာနော်ဂျူးမစင်းပါဘူးပိုက်လားဟုတ်ပါပါတယ်ဘာလို့စက်ကိန်းကောင်းလဲနောက်မှပဲရမယ်ဗျာနော်ဒါပြောလို့ရတယ်ဗျာကောင်လေးကတော့နည်းနည်းလေးမောသွားတော့တည်းကခဏနားထားရပါနော်ဈေးမှာစုံတော့ပါ point ဟုတ်ပါ point ဟုတ်ပစ်သွားပြီဗျာကောင်းတယ်ဗျာအိုးဘိုင်းဘွားအေးရတကယ်ရုံးနေပါပြီစူပါစလာရဲ့ဘွားတွေကလည်းဟုတ်ပွဲပါဗျာနော်ရမ်းကြည့်ပါဦးသားရရောက်ပါလေရမ်းကြည့်လို့ရမ်းကြည့်လို့ရှစ်တိုးရရှစ်တိုးရမှတ်မယ် point ဟုတ်ကုန်မယ်ဘာကြောင့်ဘာကြောင့်ကောင်းမတဲ့ဖြစ်ကုန်မလဲကောက်ရတယ်မယ်ကောင်းလေးပြန်လိုက်ကောက်ရတာသိကောင်းလေးပြန်ရောမနော်ဟုတ်ကဲ့ပါကွယ်အလားမင်းနဲ့ပြန်ပြန်စကားမလားဟာကောင်းပါတယ်ကွာတို့ပါတို့ပါဘာလို့ခဏခဏနေလဲ point 2ပါဗျာကဲ quarter 7 point ဟုတ်ပါဘလူးဝဲဘုံပါမလားဟုတ်တယ်ချက်ပေါက်လွှင့်နေတာနော်ချက်ပေါက်ဘေးနားမှာလွှင့်နေတာဟုတ်ကဲ့ပါကိုပြောလို့ရမယ်ဘာကြီးဘာကြီးဟုတ်ပါတယ်ဗျာနေအောင်ကြားရအောင်ကိုတိုင်းတိုင်းခြောက်ရတာဗျာဟုတ်ပွဲပါဗျဘုရားဘာမှပွဲမပြီးသေးဘူးဗျာနော်ဒီနေ့ရောတော့ခဏခဏနေပါအဲ့ဒါတော့တော့တော့ရောက်နေပါလေဥပမာရေးနေဝါမေယာအဲ့ဒီဖာပြောင်းကြားလိုက်မှာတော့ညက်နေပါလေ။ဟုတ်ပါရဲ့စာပေးပါ။ဘုရားဘုရားဘုရားတော့တာပါ။ဟုတ်ပွဲပါဗျ။တော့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 ဝိုင်းရာ
တ်တူသွားတော့တွေ့ရတယ်ဗျာနော်ကိုရဲ့ကျေးဇူးတင်ပါတယ်ဆက်ခဲ့ပါလေနော်ဆက်ခဲ့နေမှာနော်ဘာကြီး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 အဲ့မိပြောင်းသွားတယ်မိပြောင်းသွားလားလို့ဘယ်မှာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဘယ်မှာဘယ်အော်ပါဗျာနော်ဒီနေ့လည်းပေါ်ရတော့တော်ရပါဘူးမတ်တူကြေနော်ကီလိုကောင်းပါနဲ့ပွဲကောင်းတစ်ပွဲဖြစ်သွားပြီနော် point on မှတ်တူသွားပြီဗျာနော်ကြေကောင်းချက်ကောင်းလည်းဟုတ်ကဲ့ပါကိုရောက်ရှိလာပြီဗျာပြန်ပါတယ်ပြောင်းလေဟုတ်ကဲ့ပါဘာဒီစမ်းတဲ့ဝါပါလေအများဘာဒီစမ်းရိုင်းပါရဲတူပါလေဗျာနော်ကြေကောင်းနေပြီတဲ့လိမ့်နေတော့ကြေကောင်းနေမင်းမလွှဲနဲ့တော့ဒီမှာပမာချင်းဘယ်ပမာချင်းပြေးလိုက်တာပဲဖြစ်ပါလေနော်ဝရဲ့စမ်းနေပဲဆုံးတော့ကင်မရာစလာမှတ်တူပါဗျာနော်ဆုံးချရမယ်ဘယ်လိုပါတကုံကလပ်ပါဟုတ်ကဲ့ပါဦးကြာတပ်မလို့ကျောက်ဥတိုင်းရပါဗျာအားမကြီးဘူးဗျာပိုက်ကျောက်ကိုလာပါလေပိုက်ကူရဲဆွတ်တော့ဟုတ်ကဲ့ပါကိုေးပါကြီးဟုတ်တယ်ဗျာအပြန်ပွဲတိုင်းကတော့တကယ်ကိုကောင်းတဲ့ပွဲစဉ်တွေပဲနော်ဟုတ်ကဲ့ပါကိုေးတကယ်တော့အဖေရပါလေဟုတ်ကဲ့ပါကိုေးဟုတ်ကဲ့ပါကိုေးဟုတ်ကဲ့ပါကိုေးရှင်ကိုရောက်လာပြီနော်ဟုတ်ကဲ့ပါဘာကြီးလဲဘာကြီးဟုတ်ကဲ့ပါဒီမှာကုတော့ခေါ်ရောဒီကောင်ရောလို့ယူပါပဲဒီကောင်ချက်ဆိုပါနဲ့ဒီကောင်လုံးလုံးယူပါပဲဟာဒီလိုလိုလေးကတော့ရောရောပါရှိရလို့ဆိုရောကဲကောင်းတဲ့ပွဲကောင်းတစ်ပွဲပြန်နော်ပွဲကမြိုင်းနေပွဲဟောပါဗျာအစားစားမဲ့ဒူမာကိုဒီပြရပါလေအဖေရတယ်အဖေရတယ်တော်ရတဲ့ပြောပြလာရတဲ့ပါပါလေအားလုံးကျွန်တော်တို့လည်းဒီလိုင်းဘောပလေးနေနေလေးဘောရမယ်တော့နော်ဟုတ်ကဲ့ပါကွယ်အားလုံးပဲဟုတ်ကဲ့ပါတို့ဘာတွေသုံးသက်စာပေကိုကြည့်ရမလားဟုတ်ကဲ့ပါဟုတ်ပါဗျာဘာတူဘာတွေစာပေဆက်လက်ပြီးတော့အားပေးပါအောင်နော်ဒေးကြီးရဲ့ဆက်ချင်းပြောက်သွားတယ်ဗျာတပောင်းရဲ့မျက်နှာလေးကိုတွေ့ပါလေဗျာဒါတော့ပါပါနော်ရှင်နဲ့မပါတဲ့အပြုံးလေးပါအားလုံးပဲနောက်တစ်ပွဲကိုနောက်တော့9မိနစ်နေဆက်ပြီးတော့အားပေးပါအောင်ဗျာနော်အားလုံးပဲကျေးဇူးတင်ပါတယ်ဗျာနိုင်ငံတော်ဦးလေးကျေးဇူး